င်းနေအလံဝင်သွားပြီမြေအချိန်တိုင်းပဲဆားလေးလာပေါ်ရီလေးထိန်းထားပြီးလို့ဆိုရတယ်ပေါ်ချိန်းလိုက်ဆိုတာတို့ကဝါဒီခေါ်ဝါဝါပါသေးတယ်ဒါတော်တော်လေးကိုစူးစမ်းပြီးဝိတ်ချထားတာပါလှလှရတဲ့အကြောင်းရတော့တခြားလှုပ်ဝက်ချက်မရှိပါဘူးလှအောင်နေနေလို့ပါလို့ဟုတ်ကဲ့ပါဘယ်လိုပုစံတာလဲစိတ်ချမ်းသာမှုထားရင်သုံးရှိရဲ့ဘယ်လိုလဲစိတ်ညစ်စရာဆိုတိတ်မတွေ့ဘူးတချို့ရင်ဆိုရင်တို့ကိုကြိတ်လိုက်လို့ရှိရင်သူမှစိတ်ညစ်စရာမရှိဘူးလို့ဆိုတော့လူဆိုတော့အများရန်ကိုမှဟိုအစင်မပြေမှုတွေနေ့စဉ်လှူရှားသွားလာမှုနဲ့တောင်မှပဲဟိုခန့်လည်းမသိလို့ရှိရင်ဒီဘာမဟုတ်တဲ့တည်တည်မမွားလေးရှိတယ်ဒါပေမဲ့ကို့အတွက်တခုဆိုရင်စိတ်တိတ်ခဲမှာတိတ်မထားဘူးဟွာဖြစ်လိုက်တယ်neglect လုပ်လိုက်ပေါ့နော် forget လောက်လိုက်တယ်အဲ့လိုမျိုးဟုတ်ကဲ့ပါဒီ body technique လေးကိုမှတ်ချက်ပေါ့နည်းနည်းလေးဝါလာပြီးလိုလေးပြန်ပြီးတော့အဲ့ဒါကတော့အမအရင်တော့ဟိုစိုက်ပြော interview တွေမှာဖြေဘူးတယ်ပေါ့နော်အမအစားတောက်ကိုထိန်းတယ်လက်ချင်ငန်းကိုပုံမှန်လောက်တယ် serious လောက်ထိန်းနေပါတယ်ထိန်းနေပါတယ်ပျောက်တယ်ပါပဲကျော်နေရဟုတ်ကဲ့ရှိမူပညာနဲ့ပတ်သက်တဲ့အမြင်လေးလရှိနုပညာနဲ့အခုနောက်ပိုင်းက technology ရမ်းမြင့်သွားတော့ရမ်းကောင်းပါတယ်လေးလာတဲ့အနေနဲ့ဟာဆိုလို့ရှိရင်တော့အခုမြန်မာပြည်မှာထွက်တဲ့ရုပ်ရှင်တော်တော်များများကိုကြီးပြစ်တယ်နိုင်ငံခြားရုပ်ရှင်တွေလည်းကြီးပြစ်တယ်ပေါ့နော်သူတို့တွေနိုင်ငံတကာမှာဘယ်လိုတွေလုပ်နေလဲပြီးရင်ကိုယ်မြန်မာပြည်ကဒီနောက်နှမတွေလည်းဘယ်လိုမျိုးဒီဟာတွေလုပ်နေလဲဆိုတာပေါ့နော်ကျွန်တော်ကတော့အဲဒီဖုန်းမှာလည်းအားလုံးအတွက်တငယ်ချင်းနေဟိုကိုညီကိုမောင်နှမတွေပေါ့နော်စီနီယာဂျူနီယာတွေအကုန်လုံးကိုတော်ရဲတကယ်တော်ရဲလူရတင်ရဆိုင်တဲ့လူရစီချင်ပါတယ်။ကျွန်တော်ကလည်းဘယ်ဖြစ်ဖြစ်ကိုယ်ကရိုက်ချင်တဲ့တော်ရဲတော်ရဲတွေရှိတယ်။character ဆိုတာထပ်ကိုပေါ့နော်ဒီ TV ကြည့်လိုက်လို့ရှိရင်အမအနေနဲ့ပေါ့နော်အမအနေနဲ့character တစ်ခုကြံခဲ့တဲ့ဟာမျိုးပို့ပြီးတော့တရုပ်ဆောင်ကျင်တယ်ဟိုအဲ့လိုမျိုးဟိုလာငှားတဲ့နေရာပါညာဆိုတာအဲ့လိုမျိုးခေါင်းထဲမှာမရှိပါဘူးလွမ်းနေတဲ့ပြည်သက်တွေကျွန်တော်ခါလေးပြောပြပါဦးလွမ်းနေတဲ့ပြည်သက်ကိုပြဖို့ရဲ့ဟိုပါပေါ့နော်အနုပညာလုပ်တွေကိုဒီခု2019မှာ2019တက်အိအောင်စူးစမ်းပြီးလုပ်နေပါတယ်လို့